อนุเมงลาบาชีอาบลอนิบรอจูสุวาเรจินอคุณอาอาบาทีนี้บิโรลีมากาโรจินอโรซานิเดอาซาอาซาเทมาตามาเมซีเนมาตุ้ยมีในเดอตัวไมโครสโคปเนี่ยสิจีเดอาคาบาริตุยามาเลสโซรากูจินอเนี่ยดูดีบิโรกูจิมาเบพิบาร์เรเอโรจินอโรซาลายองบาฮามิโลมิโลจินอโรมาซาจินจินอเยชีอาบลอปิลีกูพอลูมาโลยาตีโลตอปิโพเลตองสุวาเรအရှင်ပြင်လေး YouTube ကိုလာပြီးတော့ Subscribe လို့တောက်ပြီးဖို့လဲမေတ္တာရက်ခံပါတယ်အဲ့တော့စလိုက်ရအောင်ပါဒါကတော့မူတက်နေတဲ့ပေါင်မိုးကိုစီကြည့်တာပဲဖြစ်ပါတယ်မူတက်လေးတွေတွေးရတယ်ဗျပြီးတော့ဗာအကောင့်တွေလည်းတွေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီအကောင့်တွေတွေ့ရတာပဲဖြစ်ပါတယ်ဒီအကောင့်တွေဘာအကောင့်တွေလဲတကယ်ကြီးကိုကြောက်ရှာကောင်းတယ်နော်အဲ့တော့ပုံမို့ကိုမိုတက်နေပြီဆိုရင်တော့လုံးဝကိုမစားသင့်တော့ဘူးလို့ပြောရှင်ပါတယ်အပြီးတော့ဒါပြတ်တော့ခံရတဲ့အခါပေါ့နော်ตัวกองกะติติลีสุบิเมตุ้ยเอผีตุ้ยเอผีหน้ามาจารย์เราอซาปอจั่นแค่ได้อคาอ๋อจารย์เราอตาแท้โหตะพี้ๆเนี่ยไซวีนตั้วดาโหตุ้ยออกมาเว้ยဖြစ်ပါတယ်ตะเกยี้โหเกี่ยวเสียก้องเลยเนี่ยเออจารย์เราปลาตกได้มาขันบานเนี่ยบ่เนาะตะเกยี้โหปลาตกขายายินโดดๆลีโหหน่าบาได้ဒီလိုတပိပိနဲ့စိုက်ဝင်လာကိုလည်းတွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရေမစေးတဲ့ပန်းတီးပေါ့နော်ပန်းတီးမကဘူးတခြားတီးတွေလည်းပါမှာပေါ့နော်ကျွန်တော်တို့မှစားချင်ရေမစေးလို့ဆိုရင်တော့ဘာတွေ့ရမလဲဆိုတာကိုစီကြည့်မှာပါအကောင်လေးတွေဗျဝိုးโอ้อะหมายเว้ยเออเราจารย์โดอตีตะเมียวโหมาซ้าชิมมาจารย์โดยีซี้ပြီးတော့ซ้าตีมาတယ်လို့ပြောရှင်ပါတယ်โอเคဒါကတော့ညပြောตีဗျညပြောตีကိုစစ်ကြည့်တဲ့အခါမှာကတော့ကျွန်တော်တို့ဘာဟိုမှမတွေ့ရတာကိုမြင်ရမှာပဲဖြစ်ပါတယ်လုံးမကိုတန်းရှင်းပါအကြီးရှိပြီးတော့စစ်ကြည့်တာပေါ့နော်အဲ့တော့ဒါလေးကတော့အရင်ကြီးကိုတန်းရှင်းပါလေဒါကတော့မင်းတို့အကြိုက်ဘီယာလေးကိုစစ်ကြည့်တာပဲဖြစ်ပါတယ်အဲ့တော့ဘီယာထဲမှာဘာတွေပါလဲဆိုတာကိုကြည့်ကြရအောင်ဘာမှမတွေ့ရဘူးဗျဒီအလုံးလေးတွေပဲတွေ့ရတယ်ဒါကတော့ဘာမှမဟုတ်ဘူးပေါ့နော်အဲ့တော့ဘီယာတောက်တင်လားမတောက်တင်လားဆိုတာဒီဗီဒီယိုကိုကြည့်ပြီးတော့စဉ်းစားနိုင်ပါတယ်ဒါကတော့လက်သေးချာမှာရှိတဲ့လက်သေးချေးတွေပေါ့နော်အဲ့ဒါကိုဘယ်လိုအဲ့လိုစစ်ကြည့်တဲ့ခါမှာဘာတွေတွေ့ရမလဲဆိုတာကိုစီမှာပဲဖြစ်ပါတယ်ကျွန်တော်တို့ညီငယ်တို့ကလက်သေးစီပြီဆိုရင်ကျွန်တော်တို့ကရှာမြင့်ပါတွေကပြောတယ်ပေါ့နော်လက်သေးညက်ပါတန်တန်စစ်စစ်နေပါပေါ့နော်တကယ်လို့မညက်လဲတဲ့လက်သေးချာမှာလက်သေးချေးမထားပါနဲ့တန်ရှင်းပေးပါလို့ပြောတာပေါ့နော်မလို့ဆရာသမားနဲ့မိဘတွေကအဲ့လိုပြောတယ်လေဆိုတော့ဒီပြို့ကိုကြည့်ပြီးတော့သိနိုင်ပါတယ်တော့လက်သေးချေးကိုစီကြည့်မှာပါဝေါတန်ကောင်လားလော့ကောင်လားအများကြီးတွေးရပါတယ်ဟောဒီကဲကိုကြောက်ရှာပြီးတော့ယွင်ရှာလဲကောင်းပါလားငါလည်းတဲရှိနေလားငါလည်းတဲတော့မရှိဘူးပေါ့နော်မိတ်ဆွေတွေလည်းတဲတော့တစ်ခက်တော့ကြည့်လိုက်ပါဦးကျွန်တော်ကတော့အဆင်ပြေပါတယ် Okay ဒါဆိုကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ပြီးတော့ဆုံတွေ့ကြရအောင်ပါအားလုံး See you ပါ